ที่นี่มีเคมีอะไรมาโนกบัตโตวิงาผู้คุณยิปยาปิ้นสินปิโตจังชิสุเตมาเลยจันโนมีเคมีอะไรมีเคมจังพิโอผู้ส่วนลิจันโนมหาชนเนี่ยเตียที่พูดเทมาเอร่าป่าเลยพระเจ้าส่วนจันโนมีตรียาบิมูดัลลุมันนี่ก็เลยมีเคมีอะไรกูจันโนพาร์มาหัวเลยไอ้ลูกเบ้ตัวที่นี่เราจันโนกุญยิเมตุป่าลาเลยจันโนทุ่งเพียงจันโนสินีเดนนามิสิจโจจันโนมีมีเวขอเลยเนาะมีมีปาลาตัวจังตะเกียจิสุเตเนตาเนียวปาลาตัวจังจิสุเตเนจันโนลานายองเพียงเซมบีเดตินโอเลตาจิสุเตเนจันโนบัวมาตาพระมาอุโสมีตาสุเนตาขี้ถั่วตาเพลิดตัวจังอาเปียวเลยจันโนจังซาเตนโอญีกูเรียเปียวเลยเสียสังจิตเข้าเลยปูนุบีรอเลยปูบีรอเมี่ยวนี่เลยเออะราสนีเดปาลาลุผิดเลยเมซอจันโนวนคันมาเดตะอะมันมาเดลุบะซอตรุจี้บีจันโนตะเกียจเปียวเลยพยาธิกันลุนกาวเมลุจันโนตาฤกาดีมาจ่องนี่ดาลั่นนี่ดาตะคุมาไม่ชิอูเบนหน้ายอกๆตรุซันเดสตูคลีขอเดตูอ่ะอังกฤษโลตัดตะโลโลเวถ่าอยู่ป๋าตวาเดตูซอตาจี้แล้วตูเปียวเดป๋าตวาเดน้าเลลาตาซอน้าเลบาเดเฟ่เดตูอ่ะจู้ซาบิ๊ดอตูตูตีนชาเดอังเหงเตียวรอป๋ามาน้ามะเลวน้ามะเลแล้วตูไม่จ่าอูไล่ตวาเดเซียนไม้เนคินเดดีมาตูอะมะมะเนคินเดแค่มาแล้วตูอ่ะเคินเดซอแค่มตองเยลุเดตะยักกูมะมะตะยอกต้วยบี้ตูตวาเดไอต้วยเดมะมะตะยอกมาตูโคก็แลบมาโลไม่ตัดตัวก็แลอังกฤษโลไม่ตัดบลูต้วยพี่ตั้วနေじゃแลไม่ตีနောက်ตะนี่နောက်ตะหยอกနောက်ตะนี่နောက်ตะหยอกดีหยอกတော့แลคือตูแม่ๆเนี่ยတွေ့พี่ตูตาချက်တယ်သူပြန်တွေ့တာဆိုတော့ကျွန်တော်ဘာကိုပြောချင်လဲဆိုရင်ဩခရစ်တော် night မိသားစုဖြစ်ရတာဘလောက်ထိကောင်းတယ်လဲဆိုရဲအရသာကျွန်တော်သူများသာဟောတာကိုယ်တိုင်တကယ်ခံစားနေရတော့လေသိကျင်တတ်တယ်ဆိုကျွန်တော်အများကြီးကျေးဇူးတင်တယ်ကျွန်တော်အတော်တယောက်နိုင်မယ်ရတော်တော်နင်းငွေလို့ခေါ်นิ่งวีลูกสัตว์ตัวမျိုးตาดิจွားတယ်ဒီလားကျွန်တော်ဘုရားမှာတဲ့ငွေမရှိရင်ဘုရားတည်တယ်တဲ့ငွေမရှိရင်ကျွန်တော်မနေတတ်ဘူးတဲ့ငွေတာလင်ကျွန်တော်ဘုရားငွေတော့ဥလေးอ่ะလေ तू အဲ့လိုจွားတာကျွန်တော်လည်းပြန်စဉ်းစားတယ်ဩကျွန်တော်ဘုရားမှာမီးမရှိရင်အမောင်ကြတယ်လို့ပဲတော့ဒီကနေ့ဆရာပြောတယ်သူတက်တေခံခံဖို့ဆိုကျွန်တော်ပြောတယ်ဘာကြောင့်တက်တေခံပါလဲလို့ပြောတော့ဒီဘောတဲ့အဖွားကြောင့်တက်တေခံမယ်တဲ့ဘာဆိုငငယ်လေးတည်းကမိဘကွဲပြီးမှလေအဖွားနဲ့ပဲကြည့်တော့အမေမြတ်တာကိုအဖွားနာခံစားတယ်ဆိုတော့သူဖိတ်ခေါ်ကြရအောင်မမီဘူးလေကျွန်တော်သူအားပေးမယ်နာနာရပ်နေပြီးပါမယ်ကျေးဇူးများတင်ပါတယ်အာပေါ်မှာပထမဆုံးအချိန်တက်တေခံအဖွားအကြောင်းပေါ့နော်မိဘအကြောင်းနေတက်တေခံအခွင့်ရတဲ့အကြောင်းလို့ခွင့်ပေးတဲ့ဆရာနဲ့ဒီမှာရှေ့အသင်းတို့တင်သားများအားလုံးကိုထူးပဲကျေးဇူးတင်ပါတယ်အဖွားအကြောင်းပြောမယ်ဆိုရင်တော့ကျွန်မမိဘတွေကကျွန်မအသက်နှစ်နှစ်မှာညီမလေးကမွေးခါစားလေးပဲရှိသေးတယ်ဖေနဲ့မိနဲ့ကအကြောင်းမတိုက်ဆိုင်တဲ့အတွက်ကြောင့်မလို့ကွဲသွားကြတယ်အဲ့မှာအမေကအသက်ငယ်ငယ်လေးပဲရှိသေးတယ်သူကွဲတဲ့အချိန်မှာလေအဲကျွန်မတိတော့ဆက်ရှင်နဲ့ပဲရှိသေးတယ်အဖွားမှာတာသမီ9ယောက်ရှိရဲ့အဲ့ဒါမှာအမေကအရင်ဆုံးအင်းအောင်ကြာပြီးတော့မှသမီ2ယောက်ဝေးလိုက်တာပေါ့နော်ဝေးလိုက်တာမူဆယ်မျိုးလေးမှာမွေးပြီးတော့မှအမေကပညာကြီးလေအကုန်မတင်ရသေးဘူးပေါ့နော်ဆက်မအဖွားကနေပြီးတော့မှကျွန်မတို့ညီမ2ယောက်ကိုခေါ်ပြီးတော့မှမူဆယ်မှာလည်းမနေတော့ဘူးตาลาชูเปียงลาเกเรลาชูมาลาบรมาตีตาตมี9หยกเยจมารุมีลี2หยกเนี่ยบ่เนาะขอบรมาขอท่าเรอเมยโหแลตัวเปลี่ยนพี่รอมาไอ้นัสบ่เนาะมิดไวท์เทรนนิ่งโตตัวตัดไข่บรมาตูเบ้ตีคลี2หยกกูกูพี่ยิมพี่จ้วยมวยแค่เรผู่สุแค่เรญีมาลีสงเงเงเลชีเตราจมาแน่ๆเบ้ชีเตเรสอญีมาลีเงเงเลชีเยเฉิงมาญีมาลีเยအလုံးတိကြပါလေဒီမှာရှေ့မိပါရဲအလုံးခလေးတယောက်ရဲ့ဝေယဝိစာဆိုတာဘလောက်တော့မှရှုပ်တယ်ပေါ့နော်ဆိုတာချီရအစတေးရစစားဖို့အစဖို့ဖို့အစအကုန်လုံးသူတောင်းဝင်ပေးရတယ်ငွေခင်းစားကလေးလေးတယောက်ကိုအမေကသူပညာအသက်မွေးဝမ်းကြောင်းဖို့အတွက်ကိုသူတင်တန်းကိုသွားပို့တဲ့ခါကျတော့ကျွန်တော်ညီမနှစ်ယောက်ကအဖွားနဲ့အဖိုးနဲ့အတော်ရင်းနဲ့ချီးပြင်းခဲ့ရတာပေါ့နော်ဆိုတော့အဖွားနဲ့အဖိုးနဲ့ကဒီလိုကြီးကျမတို့ထိုင်ပြီးတော့မှလေအာနင်းဒါလောက်ရမယ်ဒါလောက်ရမယ်ဆိုတော့တခါမှမပြောခဲ့ဘူးပါဘူး
ตรงนี้แต่ตาชี้สูงเชียงเลยตัวพี่อาก็ยังไม่ชิดเลยแต่หนูมาสูงเชียงป่าวเองเนี่ยไปโตมาไม่ยูสุเขียวล่าชูมาหนีได้ขามาหนูมูเซนับข้างว่าหนีเสียรีลาเลยสูงเชียงเลยเองมาไปอีกเลยเอเตอรีลายเนี่ยไปโตมาไม่ยูบูชัดจุ้ยเลยเสียรีเอขันเนี่ยแต่หนูมาลู่อัตชิตมียาคงลงตัวโอ้กูนี่เลยวะเนาะก็ลงป่าวเองเนี่ยเสียยอลู่ยอเวียนอาลูเอียก็ลงป่าวันแค่เลยตู้ยาตัดตาเลยชั่วโมงรู้ตัวกูโอ้ตีลมยุ่งเนี่ยแม่ตีลมยุ่งทายแม่ปลุมยุ่งแล้วแม่สูรมาตีนจะลมยุ่งเพียวแค่ไหนมาหอบูแต่แม่ตู้ยาไลฟ์บ่เนาะไลฟ์กับชั่วโมงรู้ตัวกูชั่วโมงตัวบ่เนาะยังกูปุ่งติดกันพิเศษแค่เลย so ลูกบอกชั่วโมงรู้ปลุกยอมเลยชั่วโมงสุดเช่นเลยเว้ยตัวที่ฮัลลี่ปีนี้เต็มไปปีนี้เต็มไปเรื่องเงี้ยกรีนี่สันสกูโปปีเลยเก็บไปพยายามกูไม่สับปีเลยพูนเนี่ยพวาพี่เต้เต้นเอาเรื่องมาเป็นเปลี่ยวมุ้ยสีเลยตัวปีนี้ก็ทัวร์เลยอะไรบ้างอุ้มมาจ้องตัวบ้างมาดูทัวร์ดูบ้างตัวรู้เช่นตัวซึ่งมันเช้าสมตัวแต่เป็นแม่เลยเว้ยเต้นออกมาเชียร์ลูกชายมุ้ยได้มาคนลงกูป่าวเป็นคนปีเลยล่าสุดเต้นออกมาไอ้เต้นนอนให้มาชีเรมีตาสุรินะส่วนใหญ่ตัวยังหูใส่ชายยังหูกัวอาไปเลยยังหูเป่าเองคุยไปแค่เลยไอ้เท่ามาแบบเปลี่ยนมือสิเลยไอ้ดอกเต้ตาเท่ามาตีพยานเนี่ยมีตาสุเท่ามาเปลี่ยนมือคุยอะไรเปลี่ยนคุยอะไรเปลี่ยวอะไรไอ้เงี้ยกลิ่นเท่านี้ประมาณมีสิจ้าแค่ละคู่สูงเช่นจะมาสูงเช่นเปลี่ยนมาเราเด้เปลี่ยวเสียอะไรคู่ยังหูมาสูงยังหูมีอะไรสิเลยตัวเปลี่ยวลุยอะไรเปลี่ยวเช่นตัวเราไม่เปลี่ยวเลยลูกยาแต่แม่ที่เช่นให้มาป่าชินีเลยสุเช่นพยาวจะเตะสิพยาวจะเตะสิชีลาเลยข้าจารอเงี้ยกลิ่นเดียนี่ไอ้มิวสิกเลยอะชีลาเลยข้าจารอเลยที่เขาลงมาสุเช่นพยาใจเย่ละถ้าส่วนพยาไม่ใจบุพยาสมาเลยแม่พยาก้าเอาดังข้าเลยแม่สุเราปลุกมิวองนอกทำมาลีปลุกมิวเนี่ยนั่นชินีเลยข้าจารอจำไว้โพสกับป้าพี่เอาสิจำเอาตัวท้องสันในเมื่อปาร์ตี้เดี๋ยวลูกเดี๋ยวป่วยไปลูกจำมาตัวเลยตัวเลยสุราการีตัวกูหนีพูดตัวละกูหนีไปเลยจำเอาสุจำมาไอ้มาไอ้ชามันนี่จะทำวันที่ห้าค่ะจะ arrange มาให้คนลูกไปเลยแต่แม่ตัวป้าพี่เอาเลยสุเช่นพี่สิตัวอะไรลูกไรเงินไล่ๆไปรู้มาใจตาออกมาโนไวน์นี่ไต่เดียดีไต่เดียจำเอาตัวป้าพี่เอาเลยสุเช่นพี่สิลมีอะไรเท่ามาเรามันนั่นที่เอาไปชี้เลยตูไล่ไปโดนมาไต่ไปโดนมาไอ้ยัดเดียบยาไอ้ใจตัวไอ้ลุยมีอะไรไปเลยพี่สิลุมยาทั้งมันเนี่ยเดียวเทวะป่าเลยส่วนเลยชั่วมาเลยวันตายที่ละชั่วมาใส่ทั้งมาพยาเลยอันนี้นั่นที่หากาพยามาใจบูที่หากาคุยชาติมีแต่เนี่ยปีนี้พยาปีเดียวจะเอาเนี่ยพยาอย่างยันเชื่อใจเนี่ยพอเราเข้ามาชีรบ่าวลงแค่นั้นเนี่ยตรงว่าก้าวเงี้ยบ่เปลี่ยนว่าพี่แต่แม่ชั่วมาเราเองเราจะไปรู้มาเองอันนี้เคยนี่ปีเดียที่ตายของตัวอะไรอันนี้อันนั้นก็นี่รู้มาสุดท้องปีนี้อันนี้นะว่าฟงเสร็จอะไรได้ไหมงานนี้นู้สุดท้องปีนี้เนาะจะมารู้เองน้องจะรู้มาสูงเช่นพิจารณาลีมีมิวชีตัวสุยลงมิวตัวสุยลงในตียาวเทลมิวยินใส่เขียร์เลยพิจารณาลีชีไปแม่เลยไปพ่ออะไรอันนี้นั่นยัดตีไปเขียร์ตัวตุ้มยี่ไปกันอันนี้นั่นยัดตีเลยอันนี้นั่นอาไปเขียร์แล้วตัวอันนี้นั่นสุดยอดเลยนี่นู้ดก็งาเมียสุดท้องไปนี่เนาะเลยป้าไปลุกพยาไปอากูว่าพยากูไปสุดท้องมาสุดรู้มาตุช้าแค่เรื่องมิวสิอากูจะมาที่นี่มาที่ลุงมิวพยาเลยคุยด้วยแต่พยาเช่นจิตรู้ชิมันเนี่ยพ่อส่งน้องไปแม่เลยไปพ่อเอมิวสิอาพ่อช้าไปแค่เรื่องมิวสิอาที่มาเสร็จไปรู้มาเช่นท่านนี่เฮ้ยส่วนนี้เป็นยอดชมาเลยจิตรู้มีอะไรมาเตียสัตว์ต่อหัวตัวมันลารู้สู้ยิงนี่ได้ฉันว่าโน้บะพระมหาสงฆ์เจนตุพิโรนลูกฉันว่าตาจ้าบูดับเสียเลยฉันว่ามีตัวมีกันแต่ตัวก็พิมาคอมมินีมาเลือกเราเลยฉันว่าแต่เรามาตลอดก้าวรู้อัตเตวียวิสาเบลูกีเลยทำอยู่อพอมาเตียหัวรารู้ฟูปัญญาปัญญาพามชิวตุพามาอะไรไม่ไล่เลยสุดรูมสุดชิดจ้าเลยไปฉันว่าสุดรอแต่เรามาเป็นยามาเวมาสวาลูทีนี้ตัวตีขันเจลีจะเราจะน้องจะน้องแต่
ตุชิมาจนเราชิมาเมียนจนเราตู้ตะชิปีน้าเลยอะไรจาวยันตะกัวเอ๋อเลยไปเลยพอจาวเลยลูกพี่เองเงี้ยลีเด็กก็มีบ้านมีตามมาขันซากยาวตุอภิรีอเมรีจาวพี่เองตุมาขันซาตับุสราตุบ้ามากูมาขันซาตัดจาวอาตาตนาตุคนนั้นแต่มาตุอภิลาด้วยผู้เลยทับยีละเลยตัวตะปูนี่เลยฮะอะเพลาด้วยเราบาลุตาพุ่งน่ะเลยจังตุ้มเมนเนเนอ่อเรติฮู้เดจောက်ดาเลยจังละถัดปีเดคาตุ้ยอะเพซิจังตวาเรบาซอตุ้ยเลนอกอิงทองเลยซอเลยตวาเรคาจังตุ้ยเพยอ่ะเลยจังรุเนี่ยโกจောက်เนี่ยตุ้ยตะมีบองตุ้ยตามมะจีเคลุจောက်ดาชัดดาปาเมจังอมุรอซองผิดเดตุ้ยอยู่ๆเตเตลีซาตอซะซั้นปีด้วยคาจောက်ปีปูเนี่ยอ๋อตุ้ยอ่ะดีโลอเผยะตะมี้ผิดแก่ดาบาล่ะสุบิสนีเดโกจนตนาอเมย์โซแลเลคนน่ะเปียวตุโนนิกเรียทาร์เก็ตโซอเมย์เมตตาตุไม่ติอยู่มิคินเมตตาจองเปียวยินตุใต้ไม่ติอยู่ตุ๊ดอพยาธิกินตะเกกาวเนอพวาบ่จนไอ้ทองปิ้วเหรอเลอพวานาตั้วตองน่ะอเมนะอเผนะตองน่ะหมูอพูอพวานาตั้วตองน่ะအဲ့တော့အဖွားတောင်းတော့သူတမီးလိုပဲဆိုတော့လေသူကျွန်တော်ဗာပြောဆိုရှမ်းထုံးစံရှိရလေငွေရဘလောက်ရွှေရဘယ်နှစ်ကျပ်သားဆိုဘာညာနဲ့ဆိုကျွန်တော်ဘာမှမရှိဘူးကျွန်တော်လည်းအမှုတော်ဆောင်စပြီးအမှုတော်ဆောင်ဘဝစတဲ့အခါကျတော့ကျွန်တော်ဘာမှမရှိဘူးနေစရာအိမ်တော်မရှိလားအတင်းတော်ငါးပြည့်တဲ့အိမ်လေးနဲ့ပဲနေရလေအဲ့ထက်မှခုနပြောသလိုများမြောင်တာကျွန်တော်ကနည်းနည်းစမ်းပွင့်နေတဲ့နည်းဟိုတယောက်နဲ့ပေးစားခြင်းဒီတယောက်နဲ့ပေးစားခြင်းဟိုတယောက်နဲ့ပေးစားခြင်းအလကားနေကျွန်တော်ရဲ့ဝိညာဉ်ဆရာမတွေတောင်မှလေပေးစားဖို့ကျွန်တော်ကိုခေါ်ပြီးတော့လေဟိုဆရာမကိုနေမကြိုက်ဘူးလားဒီတယောက်ကိုမကြိုက်ဘူးလားတင်းဦးဆရာလည်းဖြစ်လူပြိုလည်းဖြစ်သေးတဲ့အချိန်အသက်30ကျော်40ထဲရောက်ခန်းဒီမှာလူပြိုကြီးတင်းဦးဆရာဖြစ်လာတအားခက်တယ်ဆိုတော့ကျွန်တော်ကိုတွေ့ကြာကြာကြည့်ရင်အဲ့တယောက်ကိုကြိုက်နေသလားလို့ထင်တယ်နှုတ်ဆက်လို့လက်နဲ့နဲ့ကြာကင်ပြီးရင်အဲ့တယောက်ကိုသူဆွဲလမ်းပြီးထင်တယ်လို့ထင်တတ်တယ်။နှုတ်ဆက်လက်မြန်မြန်နှုတ်ဆက်မြန်မြန်လို့ဆိုကြည့်ပြီးလက်မြန်မြန်မြန်ဆက်ပြီးလွယ်မဟုတ်ဘူးဆိုရင် तू ကအသင်းတော်ပေးစားတာ။ဒါတည်းကကျွန်တော်ဖြတ်တန်းခဲ့တဲ့ရတယ်။ तू နဲ့ကြမှပြီးသွားတာ။ဆိုအဖွားနာကျွန်တော်တော့တောင်းရတယ်။အဖွားကျွန်တော်ဘာပြောလဲဆိုတော့အဖွားကျွန်တော်မိမိကိုလက်ထပ်မယ်။အဖွားကျွန်တော်တားဘာပေးရမှာလဲ။တားဘယ်လိုလုပ်ပေးရမှာလဲ။တဘောပတ်စံဘလောက်တင်တောင်းရမလဲတုံးဖို့ကျွန်တော်ဘလို့ပြင်ဆင်ရမလဲ तू တိတ်တိတ်သွားမိတော့ငတ်သားနင့်အမှုတော်ဆောင်နင့်ပါရှိလို့လေ तू လည်းအထင်ကြီးတယ်ကျွန်တော်လေနင့်ပါရှိလို့လေနင့်ငတ်မြေးကိုယူပါငတ်မြေးကိုနင့်ချစ်ပါငတ်မြေးရဲ့ငတ်မြေးရမြတ်တာငတ်တယ်ငတ်မြေးပေါ်မှာနင့်စိတ်ကုံသွားပြီးနင့်မပေါင်းချင်တော့ဘူးမလို့ချင်တော့ဘူးဆိုရင်မရိုက်နဲ့မပုတ်နဲ့ပြစ်မထမ်းနဲ့ငါကိုပြန်လာအပငါလက်ခံမယ်တခုပဲငါမြေလေးကိုနင့်ချစ်ပေးပါငါရွှေမတောင်းဘူးငွေမတောင်းဘူးဟာကျွန်တော်လေအဖွားတအားချစ်တာပဲအဖိုးဖွားတအားချစ်တယ်တပြားမပေးရလို့ချစ်တာမဟုတ်သူသူ့စိတ်သက်ကိုချစ်တာတပြားမလက်တကယ်မပေးရဘူးကျွန်တော်လက်ထပ်တဲ့ခါမှာကျွန်တော်လက်ထပ်တဲ့ခါမှာအနောက်ကနေအမေကဲ့သို့ရက်တီပေးတာအဖွားဖြစ်တယ်အဖိုးရောအဖွားအဖိုးကတော့တခွန်းပဲပြောတယ်ငါမြေတိတ်ခန့်တယ်ကျွန်တော်အမှုတော်ဆောင်ဖြစ်ပြီကိုအဲ့ချိန်မှာဆိုတော့ तू ကကျွန်တော်တရားဟောရပါတယ်ဒါအားအနောက်ကနေဂုံယူတယ်ပညာတတ်ပဲ तू ကဂျပန်လုံးလည်းကောင်းကောင်းတတ်တယ်အင်္ဂလိပ်လုံးလည်းကောင်းကောင်းတတ်တယ်အဖိုးဖွားတွေကတိတ်ကောင်းတယ်သူတို့အရှိကလူကြီးတွေဆိုတော့ဆိုတော့လာရှုကိုပြန်မယ်လို့ပြောရင်အဖေအမေကိုလေဝယ်ထည့်ပေးရတယ်ဘာဒါကဟိုကိုသူတို့ overtime ဒါကသူပါကြိုက်တတရန်ကုန်လက်ဆောင်ပေါ့ထက်ဝယ်ရင်ဘယ်လောက်လဲ2000ဘူးပြန်လာလို့ရှိရင်အဖွားပြန်ထည့်ပေးတာ3000ဘူးကျွန်တော်ထည့်ပေးတာက2000ဘူး3000ဘူးသူပြန်ထည့်ပေးတာ3000ဘူး3000ခွဲဘူးလောက်ရှိတယ်ဒါကမြေမြစ်ကလေးပေါ့ကျွန်တော်ဒါလေးတွေတိတ်ချစ်တာဟာအသေးကြော်ပဲနှခွန်းမပြောရအောင်မပူဆာရအောင်ပါမလူလေးတည်းမရှိပြုစုတယ်အဲ့နေရင်တောင်ဖုံလာခြုံပေးတာဒီအရွယ်ကြီးရှိနေပြီအဲ့လောက်ထိကြီးယူဆိုင်တဲ့အမေဖြစ်တယ်ဆိုတော့
โอเคถ้าก็ตุตติขันโลจนก็เนเน่เสร็จไปละจนเอาเฉยเนเน่15นาทีแล้วก็จ้ะสอดิกนี่มิขินญาณนี่มาจนเราพญาทခင်เนี่ยตมะจันษาโกอมีปิ้วปี้มามิขินญาณเนี่ยเมตตาโอเลยอ้อมมีจ้ะอย่างหลุดได้มาอมีสว่าชื่อจ้ะเลยจนเราอยากได้อมีชื่อบาเลยคุณน่ะပြောตะหลุอมีก็นี่เว้ยซึนลาดาดิอมีก็นี่เว้ยปวยลาดา6ละเลย10ละพัวสอตะชุดนี่ก็มิขินเนี่ยปะตะหลุจนเราสนนี้หลุမျိုးเว้ยผิดกองผิดไหนเลยအဲ့လိုခုနပြောလဲလို့အဲ့လိုပြောလို့ကျွန်တော်တို့ကဟိုနည်းနည်းကျွန်တော်ပြန်ပိတ်ချင်တာမိဘမေတ္တာမတိလို့မေတ္တာမရှိလို့ဆိုပြီးတော့တားသမီးကိုလည်းဘလို့မိခင်မေတ္တာပေးရမယ်ဆိုတာကျွန်တော်အမျိုးသမီးနဲ့မှတိတ်ကျွန်တော် qualify မဖြစ်ဘူးအဲ့ဒါ तू ကြည့်ရင်လေတခါလေကြာရင် तू တားအောင် तू ဘလို့ချော့ရမလဲ तू မသိဘူးဘာကြောင့်ဆိုရင် तू ဘလို့သူ့ကိုအမေဘလို့ချော့ခဲ့လဲဆိုတော့ तू မသိတဲ့အခါကျ तू တားအောင် तू ဘလို့ချော့ရမလဲ तू မသိဘူးကျွန်တော်ကြည့်နေရကျွန်တော်တားအောင်တခါလေကျွန်တော်ဆူတဲ့အခါตาลิตองตันยงโหสูลุงูตวาเลยซอใต้ไม่ชื่อเปาะตัดแต่คลีดิลิตองตองแล้วไม่สูแต่ตะคาลิจ่ายจนสูแทไล่ปิ๊ดตะคาเลยซุงูพี่รอกระเด็นน้ํามาติลิตั้วถ่ายเองอะแกมันอเมยตั้วฉ่อบ่อภีสูทาเลยซออเมยฉ่อแต่นเลยตูแล้วไม่ฉ่ออูดิล่ะจนเปาะบลูอเมยแล้วไม่ติอูซอฉิบ่ลิเอ้อเนี่ยจนเราตู้เปลี่ยนเปาะปัดเลยเอ้องาเปาะพี่นินตั้วฉ่อเลยลูกเปาะเองဘလူချောမလဲတဲ့သူတောင်းလိုက်ဆူဆူချင်သေးတယ်ဆိုကလေးကအဲ့ကတင်မမရင်စိတ်ဝမ်းနေပြီအိတ်ပြောအဖေကကိုဆူပြီးကိုပြန်တော့ချော့ရတယ်တလားကိုပြန်အဲ့ကတည်းကနေကျွန်တော်တာသမီးကိုတိတ်မဆူတော့ခကြီးလက်ခဏခဏထွက်တော့လေဆိုဆူပြီးကျွန်တော်အရက်ဝေးရောက်ရင်စိတ်မကောင်းတော့လို့ဆိုတာသမီးတော့သူနဲ့ဆိုနောက်တစ်ခုကမိဘကျွန်တော်ကလည်းတာသမီး10ယောက်ထဲမှာညီကိုမနှမ10ယောက်ထဲကြီးရဲ့ကျွန်တော်အဖေကလေစစ်ထွက်ဟိုပညာဘုဒ္ဓတာတမချောင်းသာတိကျွမ်းချင်းဘာမရှိဘူးစင်ရလုံးတို့တခုခုထွက်ရပေါ့ဆိုရင်တော့အဲရိုက်ထုတ်တာတားသမီးတွေရိုက်တာအထက်မှာကျွန်တော်ကအကြီးဆိုတော့လိမ့်ပိမ့်ခံရတာပေါ့ဩပြာနေအောင်တခါတည်းဟိုတွေးထွက်အောင်ရိုက်တဲ့အထက်မှာကျွန်တော်ခံခဲ့ရတာဩငါကြီးလိုက်ဘယ်တော့မှငါတားသမီးမရိုက်ဘူးဆိုတော့ကျွန်တော်ဧကတရားတည်တာဆိုလို့ကျွန်တော်မှတ်မိတဲ့အခါမှတ်မိတဲ့အဖေအမေရဲ့မြတ်တာခုနဆုံးမဆိုတော့လေကောင်းကောင်းကျွန်တော်ကတမချမ်းသာနဲ့ညီစွာခံရတာမဟုတ်ဘူးနဲ့မိုင်းရိုက်တာပဲကျွန်တော်တီးတော့လေအဖေဆိုကြောက်နေတာကြည်တာအဖေကချစ်မလို့ကြည်တာလားရိုက်မလို့ကြည်တာလားတော့မခွဲတတ်အောင်ဖြစ်ခဲ့တယ်ကျွန်တော်လေဆိုတော့နောက်ဆုံးအမေပေါ့ကျွန်တော်ကနောက်ဆုံးကျွန်တော်ဟီးရိုးကအမေဖြစ်လာတယ်ဘာလို့ဆိုအမေကဟိုပြုစုတဲ့အထက်မှာကျွန်တော်အကူကြီးကနည်းနည်းခြူချာတော့ဒုတိယအကူကကျွန်တော်ဆိုတော့ကျွန်တော်ပဲတအိမ်လုံးပေါ့ရင်တော့အမေပင်မန်းသမျှအမေလုံးသမျှကျွန်တော်လိုက်ကူရတာလေငယ်ငယ်ကလေးတည်းကူတော့ကျွန်တော်အမေချစ်ဖြစ်လာတာပေါ့အမေဘလောက်ပင်မန်းလဲတည်ပြီးအမေကျွန်တော်ဟီးရိုးကအမေဖြစ်လာဆိုကျွန်တော်လည်းတိတ်တားသမီးဆုံးမတက်လာဆုံးမဆုံးမတက်ဘူးဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ကဒါအဲ့လိုပြောလို့ဒီနေ့ဒီမှာရှိတဲ့တားသမီးမိဘတွေကတရားသူကြီးမဆာအခန်းကြီး73မှာမာနော်အကြောင်းတွေ့လိမ့်မယ်ရှန်စုံရဲ့အဖေလေအဖေအမေလေသူတို့လင်မယားတားသမီးမရှိဘူးအဲ့တော့တားသမီးဆိုတာဖျားပေးမှလေအဲ့တော့တားသမီးမရှိတော့မျက်နှာငယ်တာပေါ့တမချန်းစာတဲ့ဓမ္မဟောင်းကာလာတော့ကကြည့်မယ်ဆိုရင်ပြည့်တော်ကာလာတဲ့ကျင်တားသမီးမရှိရင်မျက်နှာသိငယ်တာအဲ့တော့သူဖျားနာတောင်းတာတောင်းတော့တရက်ကြတော့ကောင်းကင်တမန်ဆင်းလာပြီးတော့မန်တော်မိမ့်မနဲ့တွေ့ပြီးတော့တားသမီးရမယ်လို့တားရမယ်လို့ပြောလိုက်တော့သိတ်ဝမ်းသာသူ့ယောက်ျားတော့ပြောတယောက်ျားမနှောင်းနဲ့နော်သူတလောက်တားလိုချင်နေတယ်မခါကလေးလိုချင်ပါတယ်ဆိုမှဒါဆိုရင်သူကဆွတောင်းဖျားသခင်အဲ့လွတ်လိုက်တဲ့ကောင်းကင်တမန်ပြန်လွတ်ပေးကျွန်တော်တည်တည်ချာချာ confirm လုပ်ချင်တယ်ဆိုတော့နောက်တစ်နေ့ကျတော့လေအဲ့ကောင်းကင်တမန်ပြန်ဆင်းလာဆင်းလာတော့အခါကျတော့သူ့မိမ့်မတွေ့တော့ခါကျတော့ယောက်ျားကြီးတနည်းလာတဲ့ကောင်းကင်ဟိုလူလာပြီးစောတွက်လာတယ်လာပြီးတွေ့တဲ့ခါမနော်မေးတဲ့စကားလေးကျွန်တော်တိတ်ခွန်ရတယ်အဲ့ဒါဘာလဲလို့ပြောရင်သားသမီးနဲ့ပတ်သက်လို့အဲ့ဒါကျွန်တော်လင်မြအတွက်အဖြေဖြစ်သွားတယ်သူကဘာဘယ်လိုရေးထားဆိုရင်ဒါတရားသူကြီးမဆာအခန်းကြီး73မှာသူအငယ်၈တပိုက်နဲ့အငယ်73တပိုက်မှာကြည့်အဲ့အကြောင်းလေးတွေ့ရတယ်သူငယ်သည်အဘယ်သို့သောသူဖြစ်ပါလိမ့်မည်နီ How shall we order the child သူကအင်္ဂလိပ်လိုနမကျအဲ့လိုရေးထားတယ် So လို့ကျွန်တော်ကဖျားပေးတဲ့ကလေးကိုဖះဘလူဖြစ်စေချင်တယ်လေလို့ဖះကိုပြန်မေးတာသူကကျွန်တော်သားသမီးရရင်လေကျွန်တော်မေးရမယ်ဒီလားဘာကြောင့်ဆိုရင်သားသမီးဆိုတာဖះခင်ဆုချရေးပေးသနာတော်မူသောအမွေလို့ပြောတဲ့တကြောင်သားသမီးနဲ့ပတ်သက်ရင်ကျွန်တော်တို့ဖြစ်ချင်တာထက်ဖះဘာဖြစ်စေချင်တယ်လဲဆိုတော့ကျွန်တော်တို့ကဖះကိုအရင်ပြန်မေးရမယ်သူကပိုင်ရှင်ကသူလေမဟုတ်ရင်ကျွန်တော်ဖြစ်စေချင်တဲ့အတိုင်းငါကျွန်တော်စိတ်စိတ်ကြိုက်အတိုင်းကျွန်တော်ပေါင်သွင်းတဲ့အတိုင်းဆိုရင်သွားပြီခလေးမခံနိုင်ဘူးတခါလေးကြိုက်နမောနဲ့မိတဲ့တာနင်ဘာဖြစ်ချင်လဲနင်ဘာဖြစ်ချင်လဲသူဘာဖြစ်ချင်တယ်လဲဆိုတာလဲသူလဲတခါလေးကြာရင်ဖခင်ရဲ့ဖခင်ဖြစ်စေချင်တာနဲ့သူဖြစ်ချင်တာနဲ့လဲတခါလေးလွဲနေတတ်တယ်ဘာကြောင့်ဆိုရင်နှုတ်ကပတ်တော်နဲ့စံစာနဲ့မကြီးလာရင်အ
เออบาเมียละส่วนมโนอภิเษกไอ้มโนอ่ะติ่เลยราเวพญาทခင်เนี่ยที่ตุงเงินเนี่ยปัดตะโลกูรอบาโลผิดเสฉินตะเลยဆိုပြီးတော့လူตาตะมีเนี่ยปัดตะโลมีบะมีบะก็เลยพญาอูเมียมั้ยเออจนเราเนี่ยก็คี้ยะว่ะพี่ละคราวนอกจะทวนตุเมียเดตูไนอเปโตปิ่วบามีนี้เด้ถ้าส่วนกูรอตุกูบะโลผิดเสฉินตะเลยที่ไปแต่ตาตะมีกูพี่ไอ้กะเลกูบะโลลุบไปยะมะเลโลเปียนပြောได้ဥษาก็ตะบัวลุบไปผู้ขွန်อ่ะลุบไปผู้อสวนลุบไปผู้ปัญญากะซะพญานาตองเลยสอตุยะเลยฮาเลลูยาဒါဆိုရင်ဒီမိဘများတကင်းနေလေတာသမီးတို့ဆွတောင်းပေးပါဦးဆရာရေဟိုတကောင်ကဒီလိုဒီတကောင်ကဟိုလိုဟိုသမီးကဒီလိုမငီးနဲ့ဖះအောင်ပဲမေးလိုက်ဖះသခင်ကိုတော်ပေးတဲ့တာသမီးကိုကိုတော်ဘယ်လိုရည်ရွယ်ထားတာလဲကျွန်တော်တို့ကဖះရဲ့ရည်ရွယ်ချက်ကိုသိပြီးဆိုရင်နောက်တစ်ခုကသူတို့မှာကျွန်တော်တို့ဘယ်လိုလုပ်ပေးရမလဲဆိုတဲ့တဘောကဘယ်လိုသွန်သင်ရမလဲဘယ်လိုပန့်ပွန်ရမလဲဆိုတဲ့ပညာကစဖះနာတောင်းလိုက်တဲ့အခါအာမင်ကျွန်တော်တားနှစ်ယောက်ကလေသူတလေတအားခုနပြောသလိုသူများထဲမှာဆိုးနေတာမဟုတ်တော့ဘူးဆက်ဆိုင်နေအန်အန်ကကျွန်တော်နှစ်ယောက်လင်များနှစ်ယောက်ကျွန်တော်ဒါတွေ့တခါမိမရေနင်လည်းမတွန်တင်တတ်ငါလည်းမတွန်တင်တတ်ငါလည်းရိုက်ဖို့ပဲကြီးရိုက်ပြီးကြီးလာတယ်ဆိုတော့ငါရိုက်လို့လည်းမဖြစ်ပြန်အဲ့တော့ငါတို့မတွန်တင်တတ်တို့ဘယ်လိုလုပ်ရမလဲဆိုရင်ကလေးအတွက်ဘုရားသခင်ဘယ်လိုအကြံစီရှိတယ်လဲတို့ဉာဏ်ပညာတောင်းရမယ်ဘုရားဘာအလိုရှိတယ်လဲဆိုဘုရားနာမှာပဲအနံရမယ်ဆိုတော့တို့ထဲမှာဘုရားဆိုတဲ့ခုနအမြင့်ကြသွားပြီဆိုရင်တို့နေတက်ထိုင်တက်သွားမယ်ဒါကြောင့်ခုနပြောလေကျွန်တော်တကယ်တမ်းဒီခီးစင်မှာကျွန်တော်တွေ့တခါအော်ငါသားတွေကဘယ်သူလဲဆိုတာဒီမှာပို့တွေ့ရတာကျွန်တော်တို့နဲ့အတူသွားမှာလေဆိုလို့ကျွန်တော်ကတို့ကျွန်တော်တခါမှကျွန်တော်သားဆွတောင်းတာဆရာမနေ့ကဆွတောင်းခိုင်းတာတနေ့ကဟုံးဆဲမှာလေကျွန်တော်တခါမှသားကြီးဆွတောင်းတာအဲ့လိုမကြဘူးဘာလို့ဆိုကျွန်တော်နဲ့မဟာဆရာတမဆွတောင်းနေတဲ့သူက church normal တောင်းပါတယ်တဲ့ကျွန်တော်မသိဘူးဘာလို့ဆိုကျွန်တော်လည်းတရားပဲဟောထွက်နေတာသူတို့အစီအစဉ်ကျွန်တော်မသိဘူးအဲငယ်ကောင်ကတော့thank you jesus oh lord thank you amen နဲ့ပဲပြီးတယ်အဲ့ဒါကျွန်တော်မြဲအငယ်ကောင်စုမတောင်းတောက်တင်တယ်တခါစုတောင်းခိုင်းလိုက် oh lord thank you amen oh lord thank you amen ဘာလို့လို့ oh lord thank you amen မဟုတ်ဘူးတဲ့ sunday school မှာ तू တောင်းနေတဲ့သူ့အမေကပြောပြတယ်အခုကျွန်တော်တို့ church မှာ sunday school မှာလည်းမြို့သမီးတင်တော့လေတောင်းတယ်တဲ့သူကြီးပဲထွက်တောင်းနေတာတဲ့အရှိတောင်းတာစာဝါကျနဲ့ကိုတောင်းလာဟုတ်လားဒီမှာဘာလို့မတောင်းလဲရှက်လို့တင်တယ်တဲ့အငယ်ကတော့နည်းနည်းလေးလေ तू ကလဲတယ်တွက်တယ် तू ကစလို့ကျန်တာကဘာလဲလို့ပြောတော့ဖျားသခင်ဒီသားသမီးတွေကိုဘယ်လိုမှန့်ပွန်းရမလဲဆိုတော့လိုအပ်တဲ့ဉာဏ်ပညာလဲကိုတော့ပဲပေးပါလို့ဖျားနာတောင်းအောင်မှာဖြစ်တယ်။အာမင်။ဆိုတော့ဒါကမိဘတွေကျွန်တော်တို့ကိုသားသမီးတွေအတွက်ဆိုမိခင်နဲ့ပတ်သက်လို့ပြန်ပြောရင်ကျွန်တော်ကလူတိုင်းမှာမိခင်ရှိတယ်။ဒီကနေ့တနေ့ပဲအမေကိုအောင်မေတရိယဖို့မဟုတ်ဘူး။အများရန်မိခင်တွေကိုတရိယအောင်မေပြီးတော့ဆွတောင်းကောင်းကြီးပေးဖို့ရှင်နေသေးတယ်ဆိုရင်ဒီကနေ့ပဲကျွန်တော်လက်ဆောင်ပေးဖို့မဟုတ်ဘူးရှင်နေတဲ့မိဘကိုအခုနေ့တိုင်းကျွန်တော်တို့ပြုစုတတ်ဖို့ကျွန်တော်ဒီလိုကောင်းကြီးခံစားရတာမိဘစကားနားထောင်လို့ဖြစ်တယ်အဖေကအရင်ဆုံးသွားတယ်အမေပဲကြံတယ်ကျွန်တော်အမေကိုပြုစုတာအဖေကသင်ငန်းစာပေါ့ခုနပြောသလိုကျွန်တော်တအားပြည်လည်လာတဲ့အရင်ကကျွန်တော်တအားဆင်းရဲတဲ့ဘဝကနေပြည်လည်လာတဲ့အခါမှာကျွန်တော်အမေကိုဝိုင်းပေးကြတယ်တာသမီ10ယောက်လေဆိုကျွန်တော်ကအဲ့ကျွန်တော်ရန်ကုန်မှာအဲ့တော့တလ5000မှန်မှန်ပို့တယ်အဲ့တော့ကျွန်တော်တို့5000ဆိုတာဟိုလက်စားတော့2000 3000လောက်ပဲပေးတဲ့အချိန်မှာကျွန်တော်တလ5000ပို့နိုင်လာယေရှုတော်နဲ့ပေါ့နော်ကျွန်တော်ကဆယ်ဖို့နှစ်ဖို့သုံးဖို့အလိုဖြတ်တာဟုတ်အဲ့ထက်မှအမေကိုအမြဲတမ်းအမေမဆူမအမေတယောက်ပဲကြံနေဆိုတော့ဆိုပြီးတော့5000ပေးတယ်ကျွန်တော်ညီကောင်မတော်မအကုန်လုံးကလည်းចောင်းအုပ်ဖြစ်တဲ့သူနဲ့ဟိုဂတိကဖြစ်တဲ့သူနဲ့ restaurant ဆိုင်ဖွင့်တဲ့သူနဲ့နောက်ဆုံးအငယ်ဆုံးကရုံးအုပ်စည်းရေးလောက်တော့ဖြစ်တယ်လေဆိုတော့10ယောက်စလုံးကအကုန်လုံးကအခုကဖြစ်ပြီဆိုတော့သူအမေကိုဝိုင်းပို့တာအမေကိုကျွန်တော်တို့ဟိုပေးတာပါနော်ကျွန်တော်ညီမလေးကတောင်ကြီးရဆိုတော့ခန်းချင်းကြီးပို့ရင်လေဟိုတစ်တာနဲ့ပို့တာဟိုအင်းထဲကထွက်တာကဟိုဥမာ9ဘိတ်တာတစ်တာ10ဘိတ်တာတစ်တာအဲ့လိုမျိုးဆိုကျွန်တော်တို့ညီကောင်မတော်မအမေအဖေနဲ့နေတော့ကလေစပွဲဆိုရင်နှစ်ဝိုင်းခွဲရတယ်ထမင်းစားရင်ဟိုဟိုဝိုင်းစေးလေးနှလုံးခွဲပြီးမှအပြည့်စားတယ်အခုအိမ်ထောင်ကျသွားတယ်ကျွန်တော်လည်းအကုန်လုံးသွားလာကြတော့အလုပ်တွေရကြတော့နှုတ်ညာနဲ့အမေနဲ့ပဲနေကြံခတော့တယ်အိမ်မှာလေအမေကအဲ့နှုတ်ညာလေးနဲ့ပဲဟိုနေပြီးမှတအိမ်လုံးမှတိတ်ဆိတ်သွားတာပေါ့အဖေလည်းမရှိဘူးဒါပေမဲ့အဲ့ဒါနဲ့ကျွန်တော်ကလည်းအဝေးကနေရော့ပတ်စံတလ5000မှန်မှန်ပို့ဟိုညီမဖြစ်သူကလည်းအသားဟင်းလားဟိုခုနပြောသလိုဟိုခန်းချင်းတီလားချက်တုံးလားဆန်စီစားလူလေးသေးမရှိအောင်တောင်ကြီးကနေကားနဲ့ထည့်ပစ်လိုက်အိမ်ကိုရောက်ပြီဟိုတယောက်ကလည်းဟိုမဝတာမှာဆေးရီးဆိုတော့လေအာတော့အချမ်းဖန်နေပါရင်းနဲ့ဆိုတော့တော့ okay နေရနဲ့အမေနဲ့တယောက်တည်းဆိုတော့လဲတော့ okay တာပေါ့
so a kong long a ho a ko chi song a restaurant tu a you and me restaurant so mie a le tai chit daw le a phwa yo what's true a phwa ma na ban sam le taw taw jaw la kong mong chi jaw la khaw swae jaw la sain ga ni a chain mie po nai le a yin twa da sin ye le le a khu raw a me ho a phwa ho wine chit cha le so wine po la ta nit ta khaw pyan la mae december so yin mi da su a kong song a mae so so ha a me ti pyo da mi da su a kong song mie le le nai ne le ta ti mi sin yaw a ain le ma ain ga le chin chin le be raw ma a chi ma sao သူတို့မဆောက်နိုင်တာမပြောဘူးကျွန်တော်ပြောအဖေပါလို့အိမ်မဆောက်တော့ជីជីပြန်ဆောက်လေမဟုတ်ဘူးတဲ့နင်တို့တွေတဲ့တယောက်နဲ့တယောက်သူတို့ချင်းချင်းကြက်ကြက်ထဲနေပခုံးချင်းတော့တိုက်တော့မယ်ဆိုရင်မခေါ်မပြောလို့မရတော့ဘူးလေတဲ့တိတ်ကျဲတယ်ဆိုရင်လည်းမခေါ်မပြောဘဲနဲ့ပြန်ဖြစ်ကြမှာဆိုလို့တဲ့ဘယ်ကလာအိမ်ရပြည့်အနေနဲ့ပဲကိုမိသားစုနဲ့တင်ဖျားရှိခိုးပြီးရင်အိမ်နဲ့အိမ်လည်းမအကုန်ခင်းပြီးအိမ်အာဦးလေးအတော်တူလေးဒူမလေးအကုန်လုံးအဲ့လိုထွေးအမေသိပြောတာနောက်ဆုံးကျွန်တော်ပြန်တော့မယ်လို့ပြောရင်အမေဘာမအောင်မလဲအမေကောင်းကြီးပေးကျွန်တော်အမေပြောတဲ့ကောင်းကြီးစကားလေးကိုပြောပြချင်တယ်ငါသားတဲ့အရင်တုန်းကတဲ့ဒီအိမ်မှာမိသားစုဘယ်လိုနေတယ်ဆိုတော့ကျွန်တော်သိတယ်တဲ့ငါတဲ့တအားဆင်းရဲတဲ့ဘဝကနေလာတာဆင်းရဲတာကိုငါမကြောက်ဘူးတဲ့ဆိုရင်ရက်သွားသူစကားလေးအမေနင်တို့နားလူချင်တာကတဲ့west do lem hobu khaw swae jaw lem hobu khyan chin di tit ta lem lu chin nen po lite de pat san ni le ngam lu chin nen no po lite de mhou ni ngam lu chin nga lu chin na nen no myat na ho lu chin na sa ta lou ma mat tat de a mi ba chano ta ke na lou thi twa de chano ta kha le jain le a mi ni kaung la pat san po lite de no အဲ့ဒါနဲ့တကယ်တော့အမေလိုချင်နေတာကကျွန်တော်တို့ပတ်စံလောက်ပဲမဟုတ်ဘူးကျွန်တော်တို့ပေးလိုက်တဲ့အနှွေးထည်ကျွန်တော်တို့ပေးလိုက်တဲ့ slim bag ကျွန်တော်တို့ပေးလိုက်တဲ့အရာလေးလောက်ပဲအမေလိုချင်တာမဟုတ်ဘူးတချို့အမေတွေကမြန်မာပြည်မှာရှိမယ်ဒီကနေလှမ်းပုတ်ပြီးတော့လေတကယ်အမေလိုချင်တာကျွန်တော်တို့မျက်နှာကျွန်တော်တို့တွေ့ချင်တာအာမင်ဒီကနေ့အမေများနေပါလေအမေ I love you အမေရောက်ကိမ့်မွန်တလုံးမဟုတ်ဘူးအမေလိုချင်နေတာကျွန်တော်ဆရာပြည်အမေလိုချင်တာကျွန်တော်တို့ကိုလိုချင်နေတာငါနင်းတို့မျက်နှာကိုပဲလိုချင်တာငါပေါင်ပေါ်မှာလှုပ်ပြီးတော့ကျွန်တော်တို့အမေနာကိုဆိုရင်အပေါင်ပေါ်လှုပ်အိတ်တာတို့ဟိုလှုပ်ပြီးနှိပ်တာတို့အိတ်ပြီးဆိုရင်လည်းသူ့လက်မောင်းကိုလှုပ်ကြတာတို့ဒီငါအဲ့ဒါကိုလိုချင်တာတဲ့ငါခင်းချင်းသီးမလိုချင်ငါသားတဲ့နင်းပတ်စံလည်းငါမလိုချင်ဝက်စတူးလည်းငါမစားချင်ပါဘူးကျွန်တော်စိတ်မကောင်းဘူးအဲ့ကတည်းကနေ။အော်အမေဆိုကျွန်တော်တော့ပေါက်ခဲ့တယ်။ကျွန်တော်အမေပြောတဲ့စကားပြဒီမှာလက်အမေမြတ်တာကိုအမေလိုချင်တာကိုပေးနိုင်ကြပါစေ။အာမင်တခုနောက်တခုစာတလုံးမှမတက်တဲ့အမေတအားပင်ပန်းခဲ့တဲ့အမေကမုံဘိုးဆိုတာကျွန်တော်မရှိဘူးလေ။မနေ့တိုင်းတိတ်ချမ်းတဲ့ရှမ်းပြည်မှာကြောင်းတွားရင်ထမင်းကိုပေါင်းထားတော့ရှမ်းဆန်ပဲစားတော့လေလက်ကိုကျွန်တော်အခုထိမှတ်မိတယ်ရေနေရေထက်ထက်ပြင်စားဟုတ်လေလက်ကိုနန်းထက်အဲ့ထမင်းရှမ်းဆန်ထမင်းလေးကိုအဲ့လိုဆွဲအဲ့လိုလေးလှုပ်လှုပ်ယောက်ဆယ်ယောက်တော့တာသမီးနှစ်ယောက်တာရှစ်ယောက်ဆိုတော့လေယောက်အဲ့ဒီအမေလုံးလိုက်တဲ့ထမင်းလုံးလေးရလေတေးရလာရှိတာပဲအမေရမုံဖိုးမပေးနိုင်တော့ပေးနိုင်တာလေပြန်လာပြီအကြောင်းကပြန်လာပြီဆိုရင်တခွားတီးတွေကျွန်တော်စီမှာတခွားတီးကအလုံးကြီးကြီးတွေလေခေါ်လေရေစိမ့်ထားပေးတယ်ဖယုံတီးပြုတ်ထားတယ်မဟုတ်ရင်တခုခုမဟုတ်တခုပြန်လာရင်သားတွေစားမှာဆိုပြီးအမြဲတမ်းလှုပ်ထားပေးအမေဆယ်ရောက်တော့တာသမီးရဲ့အဖို့ကိုရှောင်းရင်အပုံလိုက်ချောင်းထဲမှာသွားရင်အပုံလိုက်ပဲကျွန်တော်မမီးတယ်အမေနဲ့ဆိုကျွန်တော်ပဲရှောရဒုတ်ရိုက်ရကျွန်တော်ဒုတ်နဲ့ရိုက်ပြီးရှောရတယ်ဘုံဘုံဘုံလက်မောင်းနေညောင်းညစ်ပြန်လဲတပတ်တကယ်နဲ့ရဲ့အမြဲတမ်းအဝတ်ရှောဈေးသွားပြီးဆိုချန်တောင်းလိုက်ဆွဲတဲ့အလုပ်ငားရမမတစေးဒီအမေနဲ့ဟာဘယ်လောက်ပင်မလဲကျွန်တော်သိတယ်တာသမီးအတွက်အဝတ်လက်ချုပ်တယ်
วัสาเลจุยาดีเลยยาวจ้ากูเลยพิสูจน์อะไรตาตมีกูเลยเสียยาวตัวคดีกูเลยพิสูจน์อะไรมีอุติชะตาสาตลงมาไม่ได้แต่แม่พยายามอุติเชื่อพี่ตัวตัวยูตาอะไรตะขาลีตุลีตุมยานะตัวเนียนะตัวเนียนอ่ะจังหวะพูดว่าลีตัวนั้นประมาณลูกแบบยังตัวเล็กประมาณลูกกองกองไม่ได้ตัวเล็กยังเบี้ยวแค่นั้นจังหวะไม่ไปเลยไม่ไปเลยพูดว่าลีเอ๊ะเนี่ยไม่เบี้ยวไปเลยจิลูจิลูด่าด่าด่าไม่มามันจังหวะตีทำไมดิจังหวะไม่จีอ่ะไม่ยอมมาหูง่ะไม่มันไม่จิลูเบี้ยวละเอ๊ะไม่มันเนี่ยอุ้ยมาแล้วบ่ตัวลีเฮียจุดนี้งาเชื่อมพี่อะไรเนี่ยไม่ยาที่รู้ที่รู้ที่นั่นมามาพี่อะไรงาไม่มันเนี่ยเนี่ยมาละมาพี่อะไรไม่รู้จังหวะไม่ไม่มันเนี่ยตุ้มมาละฮ่าสิ่งอะไรคู่ดูเลยเฮ้ยตัวตัวตัวสิ่งนี้พี่อะไรจังหวะตุ้มมาพี่อะไรสุดจริงเนี่ยรู้เนี่ยไม่มาละงามาพี่อะไรเนี่ยมาละงาปุ๊บใส่สูร่าเลยฮ่าจังหวะไอ้พี่อะไรนอกตันดีจังหวะพี่อะไรพูดพี่อะไรอเมมาราจนตีดาเปตีดันเนี่ยมันใช่มั้ยเนี่ยบาเปโลง่ากูเนขันญะน่ะแหละอ่ะง่าอเมลิงันเนี่ยเพ่นนี่ง่าอเมวันเนตอมบ่อ้าตูลิจนบ่อยฮะบลูเนมันเนตาบิ่มแม่ตูว่าง่าอเมง่ากะเนี่ยเพ่นนี่ละยิงง่าอเมวันเนตวาเลยมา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 ง่าอเมเพ่เพ่นี่มาฮะตุ๊จโนฮ่าเปียวพี่รอบ้ามันเปียวรอดิกะนี่จโนนำซันเปลี่ยนตัวให้ชั้นบีเปลี่ยนตัวให้ตุ๊จโนบ่าเปียวซะเม้นบ่าผิดโลดิโลก้องซาเลยโซดาตุ๊อเมียนนำเปียวเรอเมยโกบะลောက်ฉิดตะเลยซวยติ๊ดเนติ๊ดเนปองเนอเมยอ่ะต้งโลเปียวหิงจโนต้งโลไล่เปียวมาบ่าผิดโลเลยตะหยอกแท้ผิดเนมาซูโลตุ๊ตุ๊อไอ้ฉินลงโลตุ๊วันเน่ราโกจโนบ่ามามะลุบไปไหนโลจนเปียวเลยตาตะมี้เสียหยอกจองต้วยตะนคาเล้งน่ะลิตูเหงด้านนี่ซะเล้งน่ะชิดด้านหยอกพี่จนเล้งนี่ตรงตูอ่ะนาดันปออองซ้วยพี่นี่กองพี่เนี่ยชิองค์สีโอปานี่เอาลงพี่တော့เอ็งจีจีนาที่เจดีตักปะโซเฉียญแม่สีพองวะเอ็งก็นี่ถั่วไอ้ตายถั่วมาตูอ่ะนี่จี้พี่တော့เอ้ဟုတ်พี่ညပြန်လာလို့ကြောင်းဆင်းလို့ည၄နိုင်ခွဲ၅နိုင်အိမ်ပြန်လာရင်အဲ့တိုင်းပြန်လာရင် तू သိဝမ်းသာတနခါမပါလောက်ဆိုရင်မင်းကြောင်းမတအားဆော့ရမှာလားဟမ်တအားဆော့ရမှာမဟုတ်လားမဆော့ဘူးအမေဆော့တာပေါ့ဘောလုံးတွေပဲတော့ကန်ယောက်ျားလေးပဲလေဘယ်ကြံမလဲအိမ်ကြီးတည်းညပတ်လာတယ်တဲ့နင်တအားဆော့ရမှာလား तू စိတ်မကောင်းဖြစ်မယ်သိသွားပြီအမေစိတ်မကောင်းငါဘယ်တော့မှမလုပ်အဲ့တော့မနဲ့ကလိမ့်ပြီးတဲ့တဏ္ဍခာရှစ်တန်းတောင်ရောက်ပြီနော်ပြန်လာရင်အဲ့တဏ္ဍခာပအောင်ထိမ့်သိမ့်တဲ့အလုပ်ကိုကျွန်တော်လုပ်ရတယ်။ဘာဖြစ်လို့လဲဆိုရင် amaze အမေကိုကျွန်တော်ဘာမှမပေးနိုင်ဘူး။သူစိတ်ချမ်းသာတယ်တခုပဲကျွန်တော်ပေးနိုင်တာ။ဒီအမေကိုတဏ္ဍခာလေးမြင် तू ပျော်မှာဆိုပျော်မှာဆိုတော့တိလို့ဘယ်ကောင်မှလေရှစ်တန်းဆိုနည်းနည်းယင်ခုန်ပြီလေ။ဘလို့မှယင်ခုန်လို့မရအောင်လူတွေကြည့်လိုက်ကျွန်တော်လေတဏ္ဍခာကြီးနဲ့ကျော်သူတွေစိုးသူတွေခက်စားတဲ့အချိန်စပင်းကိုတီလို့အလဲခွဲတာအင်ဂျီကိုဒီနားမှာလက်တူကိုတော့ထပ်ခါပင့်ပြီးတော့လေပစိုးကိုတူတူဝို့ပြီးတော့လွယ်အိတ်ကိုဒီနားမှာထုံကျဲသီးသုံးလုံးဖြုတ်တဲ့အချိန်မှာကျွန်တော်ကကျဲသီးဒီနားတက်ပကွက်ကြီးနဲ့ဆိုဘယ်ကောင်မှလည်းယင်ခုံမလဲအချောက်တောင်ထင်သေးတာကျွန်တော်သူများထင်တာတွေမထင်တာတွေအရင်မကြည့်ဘူးငါ့အမေစိတ်ချမ်းသာဖို့အရေးကြီးတယ်ငါအမေကိုဘာမှမပေးနိုင်တေးပင်မန်းလို့အမေကိုငါသူ့စကားနားထောင်တာတခုပဲငါပေးနိုင်တာငငယ်ကလေးတက်ကမိဘစကားနားထောင်လို့ကျွန်တော်ဒီကနေ့ဒီလိုကောင်းစားရတာဖြစ်တယ်အာမင်မိဘစကားနားထောင်ပါမယ်ညီကုန်းချုပ်မယ်ကျန်းသာကြောင်းတဲ့တော့အမေတာကျန်းသာကြောင်းဆင်းတော့မယ်ဘွဲယူလဲဆိုအမေလာခဲ့ဘွဲအတူယူရနေမှနေတော့လေဆရာတွေနေကိုလာရင်လေ
เยซูลาเดเนี่ยอ้อมไม่ยาละอ๋อปျော်ราเนาะเหน่มาลิเหน่มุลิมาโอ้เสียดิสุยไอ้เสียซ้าเสียโอ้เปลี่ยนเนาะมะสุยดาละพัด6ละซองดาก็โหซาไอ้กะดาละซองจัตตนผิวอ่ะดาละซองพี่อะทุ่งทันพี่ก้าเกยฉิไล่โปดาก้าถั่วแต่ฉิตัดตาลุดาอ๊อกไล่จีลู20 30 40ยงจีตูดิก็เสียดิโกไอ้เหล่มิ้วจูซูเลยไอ้เหล่มิ้วเหน่มุฮ่าไอ้เสียดิอ่ะยางกงอ่ะเสียดิอ่ะลิเหน่ลายตะเกะโกท้อราအမေရလေလေပြုစုကလားပြောနေ။အော်ကောင်းကောင်းချက်ကျွေးတာကျဖတွေကျမတွေတော့အဲ့ဒီဝတ်တာတေဖို့တာပြင်တော့အဲ့ဒါ။ဆရာလေးလိုင်းပွဲခံတာသူတို့က။ဒါကျွန်တော်မြန်မာလူမျိုးရဲ့အမေပွဲယူမယ်ဆိုတဲ့ခါကျတော့ရန်ကုန်ရောက်လာ။ရန်ကုန်ရောက်လာ။နေမှာတော့တော့အတော်ရန်ကုန်လိုင်းလာခင်နော်။ဟဲ့အဲ့ဆရာလေးရန်ကုန်ရောက်လာခင်နော်။ကျွန်တော်ပွဲယူမယ်ဆိုပြီးတော့ဖခင်ကြောင်းနဲ့တည်ရတာ။ไอ้เสียเป็นปองใหญ่เป็นปองใหญ่ตองไม่เป็ดปูอเมลาเราอเมยอ่ะตุ้ยเอ๊ะอะไรเสียหมูล่ะဟုတ်တယ်อเมငါ့မမတ်မိလို့ထင်တယ်မဟုတ်ဘူးเป็นปองใหญ่နေလို့မအားလို့ပါอเมခဏနေနှုတ်ဆက်ပါလိမ့်မယ်ကျွန်တော်อ่ะစကားဖာဘွဲနာယူလို့တင်းနှန်းဆင်းတော့မယ်တခါမှဒွန်နန်နေကောင်းလားလို့နှုတ်မဆက်အောင်อเมစိတ်မကောင်းမှကျွန်တော်သိသူငါ့ကိုနှုတ်မဆက်ဘူးနော်အမေသူမအားလို့နေမှာပါကျစိတ်ချက်စိတ်မကောင်းဟောဒီဆရာလေးငါအမေတော့လာနှုတ်မဆက်တော့ပြန်မဲ့နေ့အထိနှုတ်မဆက်တော့ကျွန်တော်အမေပြောတယ်အမေသူမမျောနဲ့သူနှုတ်မဆက်လဲနေပစီလိုက်နောက်တစ်ခါလာရင်အိမ်မှာမတဲခိုင်းနဲ့အတင်းတော်ကတာဝန်ယူအတင်းတော်ရဲ့ဖခင်အကြောင်းတဲခုဆောင်ပါပဲတဲခိုင်းလိုက်ဘာမှကြွေးဆရာမလို့သူတို့မှลาพุสิยิกช่วยพุซาพุตอกพุอะเตนเนาะก็ไปไล่บีบามาอเมไปเสียลุกลุกไปเสียไม่รู้ป่วยอยู่แต่ตาก็อเมโกขวนอาไปอ่ะอเมอ่ะบาเปียวซะงี้ไม่เข้าตาเนาะคราวลายแหละงาจะตาอตงจีๆว่าตาอตงจีๆช่วยโอมาถ้าจังเนาะเปียวดิอเมย่วยดาล่ะงาไม่ย่วยปูงาตาငါမရွက်ဘူးလေနောက်တစ်ခါလာတယ်အိမ်မှာကောင်းကောင်းကြွေးမှာတဲ့ကောင်းကောင်းတင်ငါအတုံးကြီးတုံးပြီးပေးဦးမှာဘာဖြစ်လို့လဲအမေမင်းလည်းအမှုတော်ဆောင်ဖြစ်မှာလေမင်းသွားတဲ့နေရာတိုင်းမှာအမေလို့အမေနဲ့တွေ့ပါစေဆိုပြီးငါတုံးပြီးကြွေးဦးမှာတဲ့ကျွန်တော်စကားတစ်ခုမပြောနိုင်ဘူးဒီကနေ့လေတကယ်ကံတကယ်ကောင်းကြီးခံစားရတယ်ကျွန်တော်ပဲနေရရောက်ရောက်တကယ်ကိုစက်သားတုံးလက်သီးဆုပ်မကစားရတယ်ဝတ်သားတုံးလက်သီးဆုပ်မစကစားရတယ်ဒါဆိုရင်အမေပြောခဲ့တဲ့စကားပေါ့အမေဆိုတာအမေရဲ့ကောင်းကြီးတခွန်ကဘလောက်အရေးကြီးတယ်လဲဆိုရင်ကျွန်တော်အတင်းတော်မှာအဲ့ဒီနေမျိုးမှာအမေကဖခင်ကြောင့်တက်ဆိုရင်ဆိုင်ကယ်နဲ့တဲ့ရတယ်ဆိုင်ကလေးလေတော့အနည်းဆုံးဖျားချောင်းလာကြုံမှသူလန်းတိတ်မလျှောက်နိုင်တော့နေအသက်ကြီးသွားတဲ့ခါဆိုင်ကနဲ့လူတည်ကြတယ်ဒီတစ်ပတ်ငါတည်မယ်သူဒီဖို့တစ်ပတ်တည်မယ်အဲ့ဒီလူငယ်တွေကျွန်တော်မေးတယ်ဘာဖြစ်လို့အမေကိုတည်လဲအမေကဆိုင်ကစီးပြီးဆင်းပြီးဆိုတာနဲ့ဖျားသခင်ကောင်းကြီးပေးပါစေလို့ပြောလိုက်တဲ့တခွန်းကိုလိုချင်လုံးလို့တန်းစီကြတယ်အာမင်ကျွန်တော်ဒီအမေရဲ့ကောင်းကြီးခုချိန်ဒီခံစားရတယ်။စံစာထဲမှာစံစာထဲမှာဓမ္မရာဇဝင်မှာလေသိဝနေဆရာကောင်းတဲ့အရာလေးတခုကိုကျွန်တော်ဖတ်ဖူးရယ်ဓမ္မရာဇဝင်ဒုတိယဆောင်ခန်းကြီး27မှာကျွန်တော်မဖတ်တော့ဘူး။ဒါဝိလက်ထက်မှာ3နှစ်3မိုးအစာအစာခေါင်းပါမိုးတွေလည်းခေါင်းပါမိုးမရွာဘူး။ဘာဖြစ်တယ်လဲလို့သွားမေးတဲ့အခါဘုရားပြောတယ်ကြည်ဘောင်လူကိုတတ်လိုက်တဲ့ကိစ္စကြောင့်ဒီလိုဖြစ်တာ။ဩကြည်ဘောင်လူဆိုတာတတ်လို့မရဘူး။ဘာကြောင့်လဲဆိုရင်ယောရှုမဆာအခန်းကြီး6လောက်ဖတ်ကြည့်ရင်ဣတိနလူမျိုးတွေဝင်လာတဲ့အခါကြည်ဘောင်လူတွေကလျှက်ဝက်စွာနဲ့သူတို့ဘာလုပ်လဲဆိုတော့အကြံဖန်လုပ်တာ။မတတ်ဖို့သူတို့ကိုမတတ်ဖို့အဲ့ဒါနဲ့ရှောလူကဘာလုပ်လဲဆိုချိန်ထားတယ်။ကြည်ဘောင်လူကိုမတတ်ဘူးကွာဒါဆိုရင်ဖျားခင်ရှေ့မှာချိန်တယ်ကွာဆိုချိန်ပလိုက်တာ။
โอ้อีดีละဝင်တဲ့ခါမှာเนาะဒါပေမဲ့ရှောလူဘယင်ဖြစ်တဲ့ခါမှာရောင်ပြီးတော့ဘာလို့လဲဆိုတော့ကိဘောင်လူသွားတတ်မိပလိုက်တယ်အဲ့ဒီလိုကြိန်ထားတဲ့ကိစ္စကိုသွားတတ်သလားဆိုပြီးတော့ဖယားသခင်တန်ခတ်တာဘာလို့ဆိုတော့အစာအိစာခေါင်းပါမိုးတွေခေါင်းဒါဝိတ်ကိုယ်တိုင်ဘယင်ဖြစ်ပြီးတော့ဘာဖြစ်လို့ဒီလိုဖြစ်တာလဲ၃နှစ်ရှိပြီဒီအကြောင်းရင်းတော့ဖယားကိုမေးမှာဆိုတော့တမေးတော့ကိဘောင်လူကိုတတ်လိုက်တဲ့ကိစ္စကြောင့်ဒီလိုဖြစ်တာဒါဆိုရင်ဖယားကပြန်မေးတယ်ဖယားတဆုဘလို့ဘလို့လောက်အောင်ကိဘောင်လူကိုမေးကြည့်အဲ့နဲ့ကီဘောင်လူတွေကိုပြန်ခေါ်တယ်ဒါဝိတ်ကဒါဝိတ်ကကီဘောင်လူတွေလာနင်တို့ကိုရှောလူဘယင်လက်ထက်ကလာတတ်လိုက်မိတဲ့ကိစ္စကြောင့်အခုမိုးရေမိုးခေါင်တယ်အခုဒုက္ခရောက်တယ်လို့သိရတယ်အဲ့တော့နင်တို့ကိုဘလို့ပြန်လှုပ်ပေးမှမင်းတို့ငါတို့ခွင့်လွတ်မှာလဲကီဘောင်လူတွေပြန်တောင်းတယ်ဒါဆိုရင်လည်းအဲ့ဒီရှောလူရဲ့အမျိုးကိုငါတို့ကီဘောင်လူကိုတတ်ခဲ့တဲ့ရှောလူရဲ့အမျိုးသားသမီးတွေဆိုခုနှစ်ကိုအပ်ပါတော့တတ်မယ်ကြည့်နော်ဟိုဟိုဘယင်အတုံးမကြတာနဲ့အဲ့တော့အခုဘာလို့ဆိုတော့ဒါဝိလက်ထက်ဆိုတော့ကဲဒါဆိုရင်ရှောလူရဲ့အမျိုးတဲ့လိုက်တန်းစီပြီးတော့ခေါ်အဲ့အမျိုးတဲ့ကစည်ရင်ခုနှစ်ယောက်အပ်ရမယ်ဆိုတော့လေဘလူလဲလို့ပြောရင်အဲ့ဒါမှရိဇဘဆိုတဲ့ရှောလူရဲ့အမျိုးရှိတယ်အငယ်ရှစ်မှာဟို6ဝတ်စာဖတ်မယ်တားခုနှစ်ယောက်တို့ကိုကျွန်တော်တို့လက်တို့အပ်တော်မူပါထာဝရဘုရားရွေးတော်မူသောရှောလူနေရာကြီးပါမျိုး၌ထိုသူတို့ကိုကျွန်တော်တို့ထာဝရဘုရားအဖို့ဆွဲထားပါမည်ဟုလျှောက်တော်ရှင်မြန်ကငါအပ်မည်ဟုမိန့်တော်မူ၏သို့တော်လည်းဒံဝိနှင့်ရှောလူ၏သားယောနသန်တို့သည်ထာဝရဘုရားရှိတော်၌တဲရစ်တယောက်တစ္ဆာဂတိထားသောကြောင့်ရှင်ဘုရင်သည်ရှောလူ၏သားယောနသန်မြင်တော့မေဖိဘောရှက်ကိုနှမျောတော်မူ၏တို့ဖြစ်ရှင်ဘရင်သည်အဲအာသမီးရိဇဘဖွားမြင်တော့ရှောလွိဤသားအာမောနိနှင့်မေဖိဘောရှက်နှစ်ယောက်မှဆက်၍ရှောလွိသမီးမေရတ်တွင်မေဟောလာသည့်အမျိုးဘိဇဲလဘာဇိလဲဤသားအနလမီလာသားငါးယောက်တို့ကိုယူ၍ဂီးပေါင်တို့လက်တော်အသဖြင့်ဘုရုဆိုတော့ရှောလွိရဲ့သားသမီးအမျိုးတဲကနေအပ်ပလိုက်တာဘုရုသူတို့ဘုရုသားတွေပါတော့လဲဆိုရင်ရိဇဘရဲ့သားတွေလည်းပါတော့ကြည့်နော်ကိုသားလူဆိုးဖြစ်လို့လူမိုက်ဖြစ်လို့မဟုတ်ဘူးအဲ့ဒီအမင်္ဂလာကိုဆက်ပေးဖို့နှင့်သားနှစ်ယောက်ကိုတတ်မှာအပ်ပေးပါဆိုရိစပါဘယ်လိုခံစားမလဲကိုသားနှစ်ယောက်ကိုအမ်ခုနှစ်ယောက်ပေးရမှာမတတ်နိုင်ဘူးဒါဘယင်အမိတ်ပဲမဟုတ်ရင်တမျိုးဒုက္ခရောက်တော့မယ်အဲ့တော့သူ့သားနှစ်ယောက်ကိုတတ်ဖို့ရိစပါသွားအပ်တယ်ဘုရုသွားအပ်လဲဆိုရင်ဂီဘောင်လူတွေကိုသွားအပ်လိုက်တယ်အတူချုပ်ပြောမယ်ဆိုရင်ဂီဘောင်လူတွေကရှောလူလောက်ခဲ့တဲ့အပြစ်ကိုခြေဖို့အဲ့သားခုနှစ်ယောက်ကိုတောင်းပေါ်မှာလေတတ်ပြီးတော့တစ်ပင်ပေါ်မှာတွဲလောင်းချိန်ထားတာချိန်ထားတာအဲ့လောက်လေးပဲပြီးသွားရင်ပြဿနာမရှိဘူးတနေ့ကြတော့လေအကြောင်းပြန်တော့တာပေါ့ရိဇဘဆိုတဲ့အမျိုးသမီးကသူ့သားနှစ်ယောက်ရဲ့အလောင်းသားမှာမခွာရမ်းနေတယ်တဲ့ဂူနေအိတ်ကိုခြုံပြီးတော့နေ့နေ့ညညနေ့အချိန်မှာသားကောင်တွေလာပြီးတော့အဲ့အလောင်းကိုဆွဲမှဆိုလို့ညက်တွေလာထိုးมาဆိုလို့ညအချိန်မှာလဲตาកောင်တွေလာပြီးတော့အဲ့အလောင်းကိုကြိုက်စားมาဆိုလို့နေရောညရောမအိတ်တန်သူ့ตาရဲ့အလောင်းကိုအန္တရာယ်ကင်းပါစေဆိုပြီးတော့ကွဲကာချင်းအမှုပြုပြီးငိုကြွေးနေတယ်ဝမ်းနေနေတယ်ဆိုတဲ့တင်းကိုဒါဝိတ်ကိုပြန်လာပြောတယ်ဒါဆိုရင်မိခင်မြတ်တာဒီနားမှာစဉ်းစားကြည့်အောင်ကျွန်တော်စဉ်းစားကြည့်တယ်တည်သွားရချင်းอ่ะသူတို့မားလို့လည်းမဟုတ်ရိစပါဘလောက်တိခံစားတယ်လေကျွန်တော်အဲ့နားမှာအမေနေရာကနေရိစပါကိုကိုချင်းစာကြည့်တယ်။နေ့လဲမနာညလဲမနာတားရေအမေရှိတယ်နော်။အကောင်လေးလာစားမဆိုရင်ရှူး။သူဘာလုပ်နေဆိုရင်တေသွားတဲ့အလောင်းကိုငက်တီမထိုး။တားကောင်လေးလာမစားအောင်။သူဘာလုပ်နေလဲ။ကွဲကာနေတယ်။မိခင်ရဲ့မြတ်တာအကြောင်းကြားတဲ့အခါရှောဒါဝိတ်ကိုပြန်တင်ပို့တယ်။ဒါဝိတ်ရိစပါဆိုတဲ့အမျိုးသမီးကအဲ့ဒီလိုလုပ်နေတယ်လို့ပြောတဲ့အခါမနေနိုင်ဘူးဒါဝိတ်တအားစိတ်ထိခိုက်အလောင်းတွေအကုန်ပြန်ချရှောလူရဲ့တင်ကြိုင်းမှာအကုန်တကြိုးလိုက်တဘောတော့ဘယင်နဲ့အမျိုးတော်တဲ့တင်ကြိုင်းဘယင်နာမှာကျော်ဒီနာမှာဘာကိုပြောချင်ဆိုရင်ရိစပါရဲ့မိခင်မြတ်တာကိုဒီနာမှာဖတ်မိခင်ရင်မှန်ရင်ကိုသားသမီးကိုလည်းမတတ်ဘူးမိခင်ရင်မှန်ရင်ကိုသားသမီးရဲ့တေသွားတာတောင်မှသာသမီးပေါ်မှာ
မြတ်တာမပြတ်ဘူးဆိုတာဒီနားမှာတွေ့ရတယ်ကျွန်တော်တွေလေဒီမိခင်များနေမှာမရှိတော့တဲ့မိခင်ရဲ့ဂျေစုကိုလည်းကျွန်တော်အောင်းမေးပြီးတော့ဂျေစုတင်တတ်တာရှိသလိုရှိနေသေးရင်ဒီတင်းတနေ့တည်းမဟုတ်ဘူးနေ့တိုင်းနေ့တိုင်းအမေကိုဂျေစုတင်တတ်ပါစေအာမင်အမေရဲ့မြတ်တာကိုနားလဲကြပါစေအမေဆိုတာနဲ့ပတ်သက်ပြီးတော့ဂုဏ်ယူတတ်ကြပါစေတည်သွားတဲ့အခါကျမှမလုံနဲ့ကျွန်တော်နောက်ပိုင်းဆိုရင်အမေကိုဘယ်လိုပေးလဲဆိုရင်တည့်ရကျတော့ကျွန်တော်စဉ်းစားတယ်ဟာကျွန်တော်တွားရပတ်စံအများကြီးပဲကျွန်တော်အမောက်မပြောတော့ဘာကြောင့်ဆိုရင်ကျွန်တော်စဉ်းစားတာငါဘဝမှာဒီလိုကြိုင်ရတာငါပတ်စံအလောက်အမောက်ကြီးကြိုင်လိုက်တယ်အမေကတော့မကြိုင်ဘူးသွားရှာဘူးဆိုရင်ငါနောင်တမရချင်ဘူးအဲ့တော့အထက်လိုက်ကျွန်တော်သူ့တော့ပေးတယ်ပတ်စံဆယ်ကနန်းနေပေါ့တိုင်းကိုဆယ်ကနန်းတော့တပြောသူအံ့ဩတယ်ပတ်စံငါတောင်းတသိန်းနှစ်သိန်းအဲ့လောက်ပဲပေးတာနေဆယ်သူကပြောတယ်ပါကိစ္စနဲ့ငါ့ကိုအဲ့ဒါပေးရလေ။ तू ကမလိုတော့ဘူးလေ။ဆယ်ယောက်တောင်ဝိုင်းကျွေးမွေးနေတော့အခုချိန်မှာ तू ကပင်ပန်းသမျှ तू စိန်ပြန်ခံရတယ်။ကျွန်တော်ပြောတယ်အမေကိုကျွန်တော်ပေးတာအမေအတွက်မဟုတ်ဘူးလို့တားအတွဲလို့။ဘာလဲတဲ့အတိတ်ပဲ။အဖေမရှိတော့ဘူးလို့။အဖေကိုကျွန်တော်မပေးခဲ့ရတော့အခုစဉ်းစားတိုင်းအဖေကိုငါပတ်စံမပေးခဲ့မိဘူးကွာ။မပေးခဲ့မိဘူးကွာဆိုပြီးကျွန်တော်အခုနောင်တရရင်ကျွန်တော်ဒါအစိတ်မကောင်းဖြစ်တယ်လို့။အမေနားမှာလည်းအဲ့လိုထက်နောင်တမရချင်ဘူးလို့။အမေတုံးကြမရှိမလိုမှန်းကျွန်တော်သိတယ်ဒါပေမဲ့ကျွန်တော်အမေကိုပေးဖူးတယ်အဲ့လောက်ထိငါပေးပလိုက်တယ်ဆိုတာမျိုးကျွန်တော်အမေမရှိတဲ့တနေ့မှနောင်တမရအောင်ပေးတာပါတွားတော့ဖျားသခင်ကောင်းကြီးပေးပါစီသူတော့ပတ်စံမလို့ကျွန်တော်ညီလေးတွေထဲမှာခြူချတဲ့ကလေးတွေရှိရနည်းနည်းပြန်ပေါင်းတယ်အတင်းတော်မှာသူပြန်ပါဘာလို့ရမလဲမသိဘူးအမေပေးပြီးအမေပတ်စံမယ်ကျွန်တော်ပတ်စံမဟုတ်ဒါအမေနဲ့ပဲဆိုင်တယ်အာမင်ကျွန်တော်အလျံပဲပြန်ကောင်းကြီးခံစားရတယ်အခုချိန်ထိကျွန်တော်အဲ့ဒီပတ်သက်ဘာမှဝန်နေစရာမရှိဘူးအာမင်ဖတ်တဲ့ခုနကရီစပမိခင်မြတ်တာတိတ်ကြီးမှာဆိုတော့ဒီမှာတွေ့ရတယ်လို့ဓမ္မသစ်မှာကြတော့လေဘာတွေ့ရလဲဆိုတော့ငါတို့ဟာတဲ့ကျွန်မရသားမဟုတ်ဘူးနော်တဲ့အာမင်ကျွန်တော်တို့ဝိညာဉ်အနေနဲ့စဉ်းစားမယ်ဆိုရင်တင်ရားဖြင့်ပညာတရားအောက်ကကျွန်မဆိုတာအာဗြဟံမှာဇနီးနှစ်ယောက်ရှိရလေစာရာနဲ့ဟာဂရလေဟာဂရရဲ့သားသမီးမဟုတ်ဘူးနော်တဲ့ကတိတော်နဲ့ဆိုင်တဲ့သူရဲ့သားသမီးဆိုတာစာရာရဲ့သားသမီးတဲ့တနည်းအားဖြင့်ယေရှုတရားနဲ့ပညာတရားနှစ်ခုကိုခွဲပြတာယေရှုတရားဆိုတာစာရာရဲ့သားသမီးကိုခေါ်ပြီးပညာတရားဆိုတာဟာဂရရဲ့သားသမီးကိုပြောတာကျွန်တော်အားလုံးကခရစ်တော်ရဲ့ယေရှုတော်ကြောင့်ကယ်တင်ခြင်းရတယ်တနည်းအားဖြင့်ဝိညာဉ်မှာအသက်ရှင်ခြင်းခွင့်ရတယ်ဝိညာဉ်မှာထာဝရအတွက်ဘုရားသခင်ပြင်ပေးတဲ့မိခင်ဆိုတာရှိတယ်အဲ့ဒါပါလဲဆိုရင်ယေရှုတော်ပဲအာမင်ဆိုမိခင်များနေမှာအမေရဲ့ယေရှုတွေကိုအောင်းမိတယ်လို့ဘုရားသခင်ပြင်ဆင်ပေးတဲ့တကယ်မိခင်ရင်ဖြစ်တဲ့ယေရှုတရားရဲ့သားသမီးဖြစ်တယ်ဆိုတာကိုလည်းချီးမွမ်းတတ်ဖို့အတွက်ဖြစ်တယ်ဆက်စပ်ချင်းဖတ်တဲ့ကျမ်းပိုင်မှာစီအောင်ပြောတယ်ငါ့ကိုဘုရားသခင်ပြစ်ထားတယ်မဟုတ်ဘူးမပြစ်ထားဘူးတဲ့စီအောင်ဆိုတာတင်တဲ့ကျွန်တော်ကိုပဲပြောတာဆိုလိုတာကျွန်တော်အတူပဲပြောတော့မယ်စီအောင်ဆိုတာတင်တဲ့ကျွန်တော်အဲ့တော့ဘာပြောလဲဆိုတော့မွေးတဲ့မိခင်ကသူ့သားသမီးကိုမေ့နိုင်လို့လားတဲ့ဘုရားမေ့တယ်ဟုတ်တာပေါ့ကလေးမွေးတဲ့မိခင်သူ့ကလေးကိုမေ့တယ်ဆိုတာမရှိပါဘူးတဲ့တကယ်လို့မေ့တယ်ထောင်းတော့နာနဲ့ကိုမမေ့ဘူးတဲ့ချက်တော့မိတ်ဆွေတချို့တွေကလေလောကမှာမကောင်းတဲ့မိခင်လည်းရထားတာနာကျင်နေတဲ့သူရှိတယ်ဒီလိုအမေဒီလိုအမေဆိုတော့လည်းကျွန်တော်ကြားဘူးတဲ့ဒါပေမဲ့ကောင်းကင်အဖတော့ပြောတယ်အမေကမကောင်းခဲ့လို့နှင့်ကိုမိခဲ့မယ်ဆိုရင်တောင်မှမရှိတဲ့ဥစ္စာတော့ရှိခဲ့မယ်ဆိုရင်တောင်မှငါနှင့်ကိုမမေ့ဘူးမိခင်ထက်သာ၍ကောင်းသောဖခင်သခင်ရဲ့မြတ်တာကိုခံစားရက်ဒီကနေ့မိခင်များနေမှာမိခင်ယေရှုကိုအောင်းမိတယ်လို့ဖခင်သခင်ရဲ့ယေရှုတော်ကိုအောင်းမိတရားအသက်ရှင်နိုင်ကြပါစေလို့ဒီလောက်ပဲကျွန်တော်ဝေငှချင်ပါတယ်လို့ရောက်စီတိုင်းမှာဖခင်ကောင်းကြီးရှိပါစေ